ီစဉ်ကကျဆိုပါရယ် POA TV အစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လင်းပေးနေပါပြီရှင်။ရန်ကိုရီးယားအစိုးရရဲ့ပယ်ထိန်တဲ့ဒုံးကျည်အစီအစဉ်တွေမှာရေးပါတဲ့အစိုးရအရာရှိနှစ်ယောက်ကိုအမေရိကန်ပြည်ထောင်စုကတံခါးပိတ်ဆို့လိုက်ပါတယ်။ရုရှားနိုင်ငံဆိုချီမြို့မှာကျင်းပမဲ့စီးရီးယားငြိမ်းချမ်းရေးဆွေးနွေးပွဲကိုစီးရီးယားပြည်သူတွေရဲ့ထောက်ခံမှုကြေကြေပြန့်ပြန့်ရထားပြီးလို့ရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဘရော့ကပြောဆိုလိုက်ပါတယ်။နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ဖန်ဆီးခံထားတဲ့ရိုက်တာသတင်းဌာနကသတင်းတော့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုဒီကနေ့မင်္ဂလာတုံမြို့နယ်တရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်ပါတယ်။ကိုပါမဆောင်နောက်ဆုံးကနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။မြောက်ကိုရီးယားအစိုးရရဲ့ပယ်ထိန်တပ်ဒုံးကျည်အစီအစဉ်မှာအရေးပါတဲ့အခန်းကဏ္ဍကပါဝင်နေတဲ့အစိုးရအရာရှိနှစ်ဦးကိုအမေရိကန်ကတံခါးပိတ်ဆို့မှုချမှတ်လိုက်ပါတယ်။မြောက်ကိုရီးယားရဲ့ဥပဒေနဲ့မညီတဲ့လက်နက်အစီအစဉ်မှာကင်ဂျွန်ကီးနဲ့ရီယောင်ချိုးတို့နှစ်ဦးအထိကကြတဲ့ခေါင်းဆောင်တွေဖြစ်တယ်လို့အမေရိကန်ဗန်နာရေးဝန်ကြီးဌာနရဲ့ကြေညာချက်မှာဖော်ပြချပါတယ်။ကိုရီးယားကျွန်းဆွယ်နျူကလ িয়ার အပြည့်အဝကင်းရှင်းရင်းနဲ့မြောက်ကိုရီးယားကိုအထူးကြံဖြစ်ရေးအစွမ်းကုန်ဖိအားပေးဆောင်ရွက်မှုရဲ့တစိုက်တစ်ပိုင်းအဖြစ်နဲ့မြောက်ကိုရီးယားရဲ့ပယ်ထိန်တပ်ဒုံးကျည်အစီအစဉ်ရဲ့ခေါင်းဆောင်တွေကိုပဏာယေးဝန်ကြီးဌာနကပြတ်မှတ်တာဆောင်ရွက်တာဖြစ်ကြောင်းလည်းဖော်ပြချပါရယ်မြောက်ကိုရီးယားဘက်ကတင်သွင်းနိုင်မဲ့ဓာတ်ဆီနဲ့ဒီဇယ်ပမာဏကိုကန့်သတ်ပြီးတော့မြောက်ကိုရီးယားနိုင်ငံကိုဒါမှမဟုတ်လဲမြောက်ကိုရီးယားနိုင်ငံအပြင်ကိုတမျက်ကုန်စီတွေတည်ယူရဲလို့တန်ရရှိတဲ့တင်မော်တွေကိုစက်မှတ်စစ်ဆေးဖို့ဆုံးဖြတ်ချက်ကိုတော့ကုလသမဂ္ဂလုံခြုံရေးကောင်စီမှပြီးခဲ့တဲ့တောက်ကြားနေ့ကတညီတညွတ်နဲ့အတည်ပြုခဲ့တာပါမြောက်ကိုရီးယားဘက်ကဒုံးကျည်စစ်သမှုတစ်ခုလုပ်ပြီးတိုင်းအမေရိကန်ပြည်ထောင်စုဘက်ကလည်းတံခါးပိတ်ဆို့မှုကိုတိုးပြီးတော့ဆောင်ရွက်နေတာဖြစ်ပါတယ်လိုက်ဘီးရီးယားနိုင်ငံသမ္မတရွေးကောက်ပွဲအတွက်ဒီကနေ့မဲပေးနေပါတယ်တကြော့ပြန်ကျင်းပတဲ့ရွေးကောက်ပွဲရဲ့နောက်ဆုံးမဲရလက်တွေထွေအဖြေထွက်လာဖို့ကတော့ရဲ့အနေငယ်ကြောင်းပါပါလိုက်ဘီးရီးယားဖွဲ့စည်းပုံဥပဒေအရသမ္မတတက်တန်နှစ်ကြိမ်တာဝန်ထမ်းဆောင်ပြီးတဲ့နောက်ရာထူးကအနာယူမဲ့သမ္မတအဲလန်ဂျွန်ဆန်ဆလစ်ရဲ့နေရာကိုအစားထိုးနိုင်ရေးနှမကျော်ဘောလုံးသမားဂျော့ချ်ဝဲလ်နဲ့ဒုသမ္မတဂျိုးဆက်ဘူကီရိုကမဲဆန္ဒရှင်တွေကိုရွေးချယ်နေကြတာပါအော်တိုပါလ10ရက်နေ့ကကျင်းပတဲ့ရွေးကောက်ပွဲမှာမဲအများစုကိုမရခဲ့တာကြောင့်ဝက်နဲ့ဘူကီရိုနှစ်ဦးဟာနောက်တစ်ကြိမ်ထပ်မံရှင်ပြိုင်ရတာဖြစ်ပြီးအရင်တစ်ခေါက်ရွေးကောက်ပွဲလောက်တော့လူသိမ့်မလာဘူးလို့မဲယုံဝန်ထမ်းတွေကပြောပါတယ်ဒီကြိမ်ကျင်းပတဲ့ရွေးကောက်ပွဲဟာအရင်တစ်ကြိမ်ကတည်းကပိုစနစ်ကြပြီးပြဿနာအနှဲငယ်တာရှိတယ်လို့လေလာသူတွေကပြောပါရယ်မဲနှစ်ကြိမ်ပြဖို့စူးစမ်းခဲ့တဲ့အမျိုးသမီးတဦးကတော့ထိမ့်သိမ့်နိုင်ခဲ့တယ်လို့အမျိုးသားရွေးကောက်ပွဲကော်မရှင်ကဆိုပါရယ်သမရလောင်းတဦးဟာအလုပ်အကိုင်အခွင့်အလမ်းပညာရေးနဲ့အခြေခံအဆောက်အုံကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့မဲဆွဲစည်းရုံးခဲ့ကြတာပါအကဲခတ်ဝေဖန်သူတွေကတော့အသက်83နှစ်အရွယ်ဘူကီဟာသူ့သမရတက်တန်းတာဝန်ထမ်းဆောင်တော့ကထူးထူးခြားခြားလှုပ်ကန်ခဲ့တာမျိုးမရှိဘူးလို့ပြောဆိုသလိုအသက်52နှစ်အရွယ်ဝက်မှာလည်းနိုင်ငံရေးနဲ့အုပ်ချုပ်မှုအတွေ့အကြုံမျိုးမရှိသလောက်ပဲလို့ပြောကြပါတယ်ရုရှားနိုင်ငံဆိုချီမြို့မှာလာမယ့်လာတဲ့ကျင်းပမယ့်ရုရှားတို့ဦးဆောင်တဲ့ Syria ငြိမ်းချမ်းရေးဆွေးနွေးပွဲကို Syria ပြည်သူတွေရဲ့ထောက်ခံမှုကိုကြည်ကြဲပြန့်ပြန့်ရရှိထားပြီးဒီဆွေးနွေးပွဲဟာကုလသမဂ္ဂကြားဝင်ဆောင်ရွက်ပေးနေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အတွက်အခြေခံတွေချမှတ်ဖို့ရည်ရဲတယ်လို့ရုရှားနိုင်ငံခြားရေးဝန်ကြီး Sergey Lavrov ကဒီကနေ့ပုံထုံးနေမှာပြောဆိုလိုက်ပါတယ်ကုလသမဂ္ဂရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုရုရှားတို့ရှောင်လွှဲဖို့ကြိုးစားနေတယ်လို့ Syria သဘုံတွေကပြောဆိုပြီးဆိုချီမှာပြုလုပ်မဲ့ဆွေးနွေးပွဲကိုမတက်ဘူးလို့ Syria သဘုံအဖွဲ့40တို့ကပြောဆိုလိုက်ပြီးနောက်မှာရုရှားနိုင်ငံခြားရေးဝန်ကြီးရဲ့မှတ်ချက်ထွက်ပေါ်လာတာပါ Syria သမ္မတ Bashar al-Assad ရာထူးကဆင်မဖို့သူတို့ရဲ့တောင်းဆိုချက်ကိုဆွတ်လွတ်ပစ်ဖို့ရုရှားတို့ကလိုလားနေတယ်လို့လည်းသဘုံတို့ကပြောပါရယ်ဆွေးနွေးပွဲမှာကြားလို့အဖြစ်ဆောင်ရွက်ပေးသူကပဲမလိုက်ပဲရိုးဖြောင်သူဖြစ်ရမှာဖြစ်ပြီးစီးရီးယားအစိုးရရဲ့အင်အားအကြီးဆုံးမဟာမိတ်ဖြစ်တဲ့ရုရှားအနေနဲ့ဝင်လုံလို့မရဘူးလို့လည်းသဘုံတို့ကပြောပါရယ်စီးရီးယားအစိုးရကတော့ဆိုချီဆွေးနွေးပွဲကိုတက်မယ်လို့ပြောဆိုထားတာပါစီးရီးယားအတိုက်အခံတွေကိုထောက်ခံတဲ့တူရကီနိုင်ငံကလည်းဆွေးနွေးပွဲကိုတက်ဖို့အစီအစဉ်ရှိပေမဲ့ဒီဆွေးနွေးပွဲမှာကတ်အဖွဲ့ကိုမဖိတ်ဖို့ပြောဆိုနေတာပါတချိန်ထဲမှာပဲတပုံတွေထိန်းချုပ်ထားတဲ့ဒမတ်စကတ်မြို့တော်စင်ကြယ်ဘုံဒေတာကမကြမ်းမမာဖြစ်နေသူတွေကိုလူမှုကွန်ရက်အဖွဲ့တွေကဗေလို့ရပြောင်းရွှေ့ပေးခဲ့ကြပါရယ်နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ဖမ်းဆီးခံရတဲ့ Riders သတင်းဌာနကသတင်းထောက်တွေဖြစ်ကြတဲ့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုဒီကနေ့ဒီဇင်ဘာလ29ရက်နေ့ကမင်္ဂလာတုံမြို့နယ်တရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်ပြီးတော့နောက်ထပ်ရမန်ယူခဲ့ပါတယ်။သတင်းထောက်တွေကသူတို့အနေနဲ့သတင်းသမားကျင်းဝတ်ကိုဖောက်ဖျက်ခဲ့တာမရှိဘူးလို့တရားရုံးထုတ်ချိန်မှာတရားရုံးရှေ့မှာစောင့်ဆိုင်နေကြတဲ့သတင်းထောက်တွေကိုပြောဆိုသွားပါတယ်။သူတို့နှစ်ဦးဟာရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ခဲ့တဲ့အော်ဂိုလာတဲ့တကြော့ပြန်ဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေနဲ့နောက်ဆက်တွဲလုံခြုံရေးတပ်ဖွဲ့တွေရဲ့နှဲ့မြေရှေ့လက်မှုတွေရိုဟင်ဂျာမွတ်စလင်ဒုက္ခသည်တွေထွက်ပြေးခဲ့ရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းညွှန်နေကြတာပါ။ဖန်စီထိန်းသိမ်းခံရတဲ့ဒီဇင်ဘာလ12ရက်နေ့ကလေးကမိသားစုနဲ့ကောရှေ့နေတွင်နေပါတွေ့ခင်မရခဲ့တာဒီကနေ့မှပြန်လဲတွေ့ဆုံနိုင်ခဲ့တာလည်းဖြစ်ပါတယ်။
နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ဖန်ဆီးခံရတဲ့သတင်းထောက်တွေကသူတို့ဟာသတင်းသမားတယောက်လုတ်ဆရာရှိတာကိုလုတ်တာဖြစ်တယ်လို့ပြောကြားခဲ့ကြပါတယ်။ဖန်ဆီးထားစင်မှာနှိပ်စက်ခံရတော့မရှိဘူးလို့ကိုဝါလုံးကပြောပါတယ်။နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ပြစ်မှုထင်ရှားရင်တော့သူတို့နှစ်ဦးထောင်ဒဏ်14နှစ်ထိကြာခံရနိုင်ပါတယ်။တရှိုလုံးမနဲ့ပါကစ္စတန်နိုင်ငံမှာပြစ်ဒဏ်ချဖမ်းဆီးခံရတဲ့အိန္ဒိယနိုင်ငံသားရှယ်ရီကာရှူဆန်ရှဟက်ကိုလာရောက်တွေ့ဆုံတဲ့သူ့မိသားစုဝင်တွေကိုနှောက်ယှက်မှုတွေရှိကြောင်းအိန္ဒိယဘက်ကပါကစ္စတန်ကိုဆွဆွဲပြောဆိုလိုက်ပါတယ်။ရှဟက်ရဲ့ဇနီးနဲ့အမေကိုလူမှုရေးအရစာနာနားလည်မှုတသက်နဲ့ပါကစ္စတန်အစိုးရကတနင်္လာနေ့မှာလာရောက်လဲပတ်ခွင့်ပြုခဲ့တယ်လို့ပါကစ္စတန်တာဝန်ရှိသူတွေကပြောပါတယ်။အစိုးရရဲ့အသေးအချာစောင့်ကြည့်မှုအောက်မှာသူတို့တွေ့ဆုံခဲ့ရတာဖြစ်တယ်လို့အိန္ဒိယပြည်ပရေးဌာနကပြောပါတယ်။ပါကစ္စတန်အစိုးရကသူတို့ကိုကောင်းကောင်းဆက်ဆံပြီးမိသားစုနဲ့တွေ့ဖို့စီစဉ်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းဂျာဟက်ကပြောဆိုထားတဲ့ချိုတင်ရိုက်ကူးထားတဲ့ဗီဒီယိုကိုလည်းပါကစ္စတန်တာဝန်ရှိသူတွေကထုတ်ပြန်ခဲ့ပါတယ်။ဂျာဟက်ပြီးခဲ့တဲ့မတ်လကအိန္ဒိချင်းအီရန်နိုင်ငံကနေပါကစ္စတန်နိုင်ငံထဲကိုဆယ်ရွယ်စရံအတူတွေနဲ့ဂျာဟက်ဝင်လာတဲ့အတွက်အဖမ်းခံရပြီးတဲ့နောက်ပိုင်းမိသားစုနဲ့ပထမဆုံးတွေ့ခွင့်ရတာလည်းဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုပင်ဆယ်ဗေးနီးယားပြည်နယ်အီရီမြို့မှာတနင်္လာနေ့က34လက်မထိနင်းကျခဲ့ပြီးတော့အင်္ဂါနေ့မနေ့အာယုံမတက်ခင်မှာတော့နောက်ထပ်16လက်မကျခဲ့တဲ့အတွက်စုပေါင်း53လက်မထိနင်းကျခဲ့တယ်လို့အမျိုးသားမိုးလေဝသဌာနကပြောပါတယ်။တဟာအနေအများပြီးတော့သွာလာလို့မရတဲ့အခြေအနေဖြစ်တယ်ဆိုပြီးဒေသတာဝန်ရှိသူတွေကအရေးပေါ်အခြေအနေကြေညာလိုက်တာပါ။အီရီရေကန်ကြီးတဲကနေပူနွေးတဲ့ရေပြင်ပေါ်ဖြတ်တန်းတက်ခလာတဲ့လေအီတွေကြောင့်ပင်ဆယ်ဗေးနီးယားပြည်နယ်အနောက်မြောက်ပိုင်းနဲ့နယူးယောက်ပြည်နယ်အနောက်ပိုင်းမှာအခုလိုနင်းနွေကျခဲ့တာပါ။ပြည်ထောင်နိုင်ငံဒေသအတော်များများမှာလည်းအင်္ဂါနေ့ညကအနည်းငယ်ကျခဲ့တာကြောင့်ကာလနွေပိတ်ဆို့သွားသလိုထောင်းနေကြတဲ့လူတွေလည်းလျှက်စင်ပြီးပြတ်တောက်သွားပါတယ်။ Sky တရင်ဌာနရဲ့အဆိုအရပြည်ထောင်နိုင်ငံကဒေသတရားကျော်မှာလည်းရေကြီးမှုသတိပေးချက်တွေထုတ်ပြန်ထားတယ်လို့ဆိုပါတယ်။ Midland, Southway နဲ့ Southwest ဒေသတွေကိုလျှက်စင်ပြီးပေးဝေနေတဲ့ The Western Power Network ကအဲ့ဒီဒေသတွေကနေအိမ်ပေါင်း 14,000 ကျော်လို့မှာလည်းလျှက်စင်ပြီးပြတ်နေတယ်လို့ပြောပါတယ်။နင်းကြတဲ့အတွက်ကြောင့် Birmingham delay စိတ်အပါအဝင်နိုင်ငံတော်လီယင်ခီးစင်တွေအပေါ်တည်ရောက်မှုတွေရှိလာနိုင်တယ်လို့လည်းတာဝန်ရှိသူတွေကပြောကြောင်း Sky တင်ဒါနာကဆိုပါတယ်ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြသွားပါမယ်။နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ဖမ်းဆီးခံရတဲ့ Writers သတင်းဌာနကသတင်းထောက်တွေကသူတို့အနေနဲ့သတင်းသမားကျင့်ဝတ်ကိုဖောက်ဖျက်ခဲ့တာမရှိဘူးလို့သူတို့ဖမ်းဆီးခံရပြီးနှစ်ပတ်အကြာဒီကနေ့တရားရုံးထုတ်တဲ့အချိန်မှာထွက်ဆိုသွားပါတယ်။သူတို့ရဲ့အမှုအတွက်လာမဲ့နှစ် January လ10ရက်ရုံးချိန်ထမှန်စင်ခေါ်ထားပါတယ်။ဒီသတင်းကိုတော့တွားရောက်ရိုက်ကူးခဲ့တဲ့ VOA သတင်းထောက်မေခါကသတင်းပေးပို့ထားပါတယ်ရှင်။ဖန်စီခံထားရတဲ့ writer သတင်းတောက်နှစ်ဦးကိုဒီကနေ့ဒီဇင်ဘာ28ရက်နေ့ကမင်္ဂလာတောင်မြို့နယ်တရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်ပြီးနောက်ထပ်ရမန်ယူခဲ့တာဖြစ်ပါတယ်။ဖန်စီထိမ့်သိမ်းခံရတဲ့ဒီဇင်ဘာ12ရက်နေ့ကတည်းကမိသားစုတွေနဲ့ကောရှေ့နေတွေနဲ့ပါတွေ့ခွင့်မရခဲ့တာဒီကနေ့မှပြန်လည်တွေ့ဆုံနိုင်ခဲ့တာဖြစ်ပါတယ်။နိုင်ငံတော်လွှတ်ဝတ်ချက်ဥပဒေနဲ့ဖန်စီထိမ့်သိမ်းခံထားရတဲ့သတင်းတောက်တွေကတော့သူတို့ဟာသတင်းသမားတယောက်လုတ်ဆရာရှိတာကိုလုတ်ဆောင်တာသာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဖန်စီထိမ့်သိမ်းခံထားရတဲ့ကိုတက်ဦးမောင်ခါကိုဝါလုံးရဲ့ဇနီးမပန်းဣမွန်ကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်။သူတို့စတင်ဖန်စီခံခဲ့ရတဲ့ဒီဇင်ဘာ12ရက်နေ့ကလေးကအင်းစိန် CID အထူးစုံစမ်းစစ်ဆေးရေးဦးစီးဌာနမှထိန်းသိမ်းထားပြီးစစ်ဆေးမှုတွေလုပ်ခဲ့တယ်လို့ဖမ်းဆီးခံသတင်းတောက်တွေကတရားရုံးရှေ့မှာစောင့်ဆိုင်းနေတဲ့သတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။တရားရုံးထဲမှာယမန်ယူနေချိန်ဖမ်းဆီးခံထားရတဲ့ကိုကျော်စိုးဦးကတော့နှိပ်စက်ခံရတာမရှိပေမဲ့အခုလိုဖမ်းဆီးခံရတဲ့အဖြစ်ကိုနားလည်နိုင်ခြင်းမရှိသလိုဖမ်းဆီးခံရတဲ့အခြေအနေမှာကြောက်စရာကောင်းတဲ့အခြေအနေတစ်ခုဖြစ်တယ်လို့ VOA ကပြောဆိုခဲ့ပါတယ်။ဒီကနေ့ရုံးထုတ်ချိန်မှာသတင်းတောက်တွေနဲ့အတူနိုင်ငံတော်လွှတ်ချက်များအဥပဒေနဲ့တရားစွဲခံရတဲ့ရဲဝင်တန်းနှစ်ဦးကိုရုံးထုတ်ခေါ်ဆောင်လာခြင်းမရှိသလိုသူတို့ကိုအမှန်တကယ်ချုပ်ထားခြင်းထိန်းသိမ်းထားခြင်းရှိမရှိကိုလည်းမသိခဲ့ရပါဘူး။အမှုတွေတရေတည်းဖြစ်ပေမဲ့ရဲစည်းကမ်းဥပဒေနဲ့အညီအရေးယူနိုင်တာမို့ထောက်ပြတာမရှိဘဲအရေးယူတာလည်းဖြစ်နိုင်တယ်လို့သတင်းတောက်နှစ်ဦးရဲ့အကျိုးဆောင်ရှေ့နေဦးတန်းစောအောင်ကပြောပါရယ်။ဦးကြတာကရဲနှုံနဲ့ပတ်သက်ပြီးသူတို့ဘာမှသတင်းထုတ်ပြန်တာမရှိဘူး။ပထမဦးဆုံးဖြစ်ပြီးတော့နောက်တရက်ဒီတင်းသမှာပါတဲ့ခါပဲဘောလုံးတို့ကိုမူအောင်လုံးနဲ့တော့ရေတပ်ဖွဲ့ဝင်တော့မရောက်ဘူး။အဲ့ဒါလည်းရေးပြီးသားတယ်ဆိုပြီးတော့ဒါပေမဲ့ကြီးတဲ့
ရဲဒီကရတဘစီကန်တင်းနေဥရရေးယူလာလဲဖြစ်နိုင်တယ်။ဒါပေမဲ့ပုံလင်းမြင်တာလည်းဘလို့ကျွန်တော်ရဲနှယောက်ကိုလည်းဘလို့ဘလို့ရေးယူထားပါတယ်ဆိုတော့ဒါတရားရေးကဖြတ်ပြရမယ်တောင်းရှိတယ်။သတင်းနောက်နှစ်ယောက်ကိုဒီကနေ့ပထမဆုံးရုံထုတ်တာဟာထပ်မံယမန်ယူလာတာဖြစ်ပြီးလာမယ့်နှစ်ဇန်နဝါရီ10ရက်မှသာထပ်မံရုံထုတ်သွားမှာဖြစ်ပါတယ်။ဒီကနေ့တရားရုံးမှာယမန်ယူပြီးသွားတဲ့အခါအင်းစိန်အကျဉ်းဆောင်ကိုပို့ဆောင်ထိန်းသိမ်းမှာဖြစ်တယ်လို့လည်းရှေ့နေကပြောပါတယ်။နောက်ရုံးချင်းတွေကိုတော့အင်းစိန်အနောက်ပိုင်းခရိုင်တရားရုံးမှာဆက်လက်စစ်ဆေးသွားမှာဖြစ်ပြီးလက်ရှိမှာတော့အခုလိုတရားရုံးယမန်ယူချိန်မှသာတွေ့ရတာမို့အခုအချိန်ထိအမှုတွေအသေးစိတ်ကိုဖတ်ရှုနိုင်ခြင်းမရှိသေးတယ်လို့ဖန်းစည်းခံသတင်းတောက်တွေရဲ့အခြေအနေအသေးစိတ်ကိုလည်းပြောဆိုနိုင်ခြင်းမရှိသေးဘူးလို့ရှေ့နေကပြောပါရယ်ရဲတာဝန်ရှိသူတွေနဲ့ညသာစာရင်တွေ့ဆုံမှုဖိတ်ကြားခံရပြီးနောက်ချိန်ဆထားတဲ့ညမှာပဲသတင်းတောက်နှစ်ယောက်ဖန်းစည်းခံလိုက်ရပြီးမြန်မာနိုင်ငံအစိုးရလှုပ်ဝက်ချက်အဥပဒေနဲ့ပုံမှန်တက်ခံရတာဟာအကွက်စင်နာများလားဆိုတဲ့တွက်ဆမှုတွေလည်းကြဲကြဲလောင်လောင်ထွက်ပေါ်နေပါရယ်သတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုဖန်းစည်းပြီးစစ်ဆေးခဲ့တာသတင်းနှစ်ပတ်ကျော်လာပြီဖြစ်ပေမဲ့အစိုးရဘက်ကဆွဆွဲထားသလိုဥပဒေပုံမှန်နဲ့ညှိစွန်းတယ်ဆိုတဲ့မတင်ငါစရာရလက်တွေတကယ်ပဲတွေ့ရှိသလားဆိုတာကိုလည်းအစိုးရဘက်ကထုတ်ဖော်ပြောဆိုထားခြင်းလည်းမရှိသေးပါဘူး။သတင်းမီဒီယာသမားတွေကိုနိုင်ငံတော်လွတ်ဝက်ချက်များအဥပဒေနဲ့တရားစွဲဆိုတာဟာအမြင့်ဆုံးတရားစွဲဆိုမှုဖြစ်ပြီးဒီဥပဒေနဲ့ဘလို့ကြောင့်စွဲရတယ်လဲဆိုတာကိုခုချိန်ထိအစိုးရဘက်ကရှင်းပြတာလည်းမရှိသေးပါဘူး။အခုလိုတရားစွဲဆိုတဲ့အပေါ်ဥပဒေသမားတဦးဖြစ်တဲ့ဦးတန်းစောအောင်ကတော့လက်မခံနိုင်တာကြောင့်အကောင်းဆုံးခုခံချိန်ပတ်သွားမယ်လို့ပြောဆိုလိုက်ပါတယ်ဒီဥပဒေကမဆွဲသင့်ပါဘူးအဓိကတော့ဒီဟာသတင်းသမားသတင်းအချက်အလက်ကိုကောက်ခံတယ်ကောက်ခံပြီးတော့သတင်းရေးဖို့လှုပ်ဆောင်ရင်းနဲ့ဒီအချက်အလက်တွေမိသွားတယ်ဟုတ်လားမိသွားတဲ့ချိန်မှာတို့အနေနဲ့လည်းဒါကိုဟိုနိုင်ငံတော်ပြည်ပြဂျိုးကြီးသူတက်ဆောင်ပေါက်ပြတ်မယ်လို့လည်းကျွန်တော်မထင်ဘူးအဲ့လိုမျိုးသတင်းကိစ္စထမ်းဆောင်ရင်းနဲ့သတင်းမီဒီယာဂျုံနေထမ်းဆောင်ရင်းနဲ့ဒီလိုမျိုးပုံမှန်တိုင်းဆွဆွဲခံရတာကဒါကသတင်းသမားတွေအတွက်ရန်နေနာပါတယ်ဒီလိုတော့လည်းဒီပိုင်ခွင့်လည်းဆုံးရှုံးပါတယ်ရုံထုတ်လာတဲ့သတင်းတောက်တွေကို10မိနစ်လောက်သာတွေ့မြင်ခွင့်ရခဲ့ပြီးသူတို့ရဲ့ကျမ်းမာရေးနဲ့ဖန်ဆီးခံရချိန်မှာအစိုးရထုတ်ပြန်တယ်လို့နိုင်ငံတော်လုံခြုံရေးစာရွက်စာတမ်းတွေသူတို့လက်ဝယ်ရှိခဲ့ခြင်းရှိမရှိဆိုတာကိုသတင်းတောက်တွေမေးမြန်းခွင့်သိရှိခွင့်မရခဲ့ပါဘူးရှင်ဖြစ်ခဲ့တဲ့နှစ်အတွင်းပကြီအနုပညာပြပွဲတွေမှာကမ္ဘာကျော်ပကြီဆရာကြီးလီယိုနာဒိုဒါဗင်ချီရဲ့ပကြီကားကိုဒေါ်လာတန်450နဲ့စံချိန်တင်ရောင်းလိုက်ရတာမျိုးမှတ်တမ်းတွေရှိခဲ့ပြီးတော့ကမ္ဘာအနုပညာဈေးကွက်ပို့ပြီးတော့ကြီးထွားလာတဲ့အကြောင်းအနုပညာပြပွဲစီစဉ်သူတွေကပြောပါရယ်ကမ္ဘာအရရမှာခင်းကျင်းပြတ်တာခဲ့တဲ့အနုပညာပြပွဲတွေကတန်ဖိုးထားမှုမြင့်မားလာတာကိုပြတ်တာနေတယ်လို့လည်းပြောဆိုကြပါရယ် AP သတင်းဌာနကသတင်းကိုအခြေခံပြီးတော့ကွန်အောင်ကတင်ပြပါလိမ့်မယ်ရှင်2019ခုနှစ်ဇန်နဝါရီလအတွင်းမှာပဲနိုင်ငံပေါင်း12နိုင်ငံကဗဟုပညာရှင်တွေတရုတ်နိုင်ငံဟေလွန်ဂျန်ပြည်နယ်ကဟာဘင်ရေခဲပွဲတော်ကိုရောက်လာခဲ့ပါတယ်။ရေခဲမန်းအောက်အီးခဲ့တဲ့ရာသီဥတုအောက်မှာမီးအောင်စုံတွေထွန်းကြီးပြခဲ့တဲ့ရေခဲရုပ်တုကြီးတွေကိုထုစစ်ခဲ့ကြပါတယ်။2019ဇန်နဝါရီဟာပြင်သစ်နိုင်ငံကပွန်ပီဒူမြို့သားပြတိုက်ကြီးစတင်ဖွင့်လှစ်ခဲ့တဲ့နှစ်ပေါင်း40အထိမ်းအမှတ်ဖြစ်ပါတယ်။ဖေဖော်ဝါရီလအတွင်းမှာတော့လူပုံစံတူရုပ်ထုကြီးတွေကိုဒိမတ်နိုင်ငံအာကန်ခေတ်စ်ပြလိုက်တဲ့မှာပြသခဲ့ပါရယ်နိုင်ငံတကာကအမှုပညာရှင်31ယောက်ရဲ့လူသားပုံတူရုပ်ထုတွေကိုခင်းကျင်းပြသခဲ့တာပါအိန္ဒိယနိုင်ငံနယူးဒေလီမြို့ကတောင်ဟာရှခေတ်ပြိုင်မီဒီယာအင်စတောလေးရှင်းပြပွဲမှာတော့နီပေါ်နိုင်ငံကအမှုပညာရှင်ဆန်နီစစ်ဒဲရဲ့ငင်းရဲပိုင်ရှင်ဆိုတဲ့ပုံတွေကိုလူတွေအာရုံစိုက်ခဲ့ကြပါရယ်ဖေဖော်ဝါရီလမှာပဲအီဂျစ်နိုင်ငံမှာရေငုပ်သမားအဖွဲ့တစ်ဖွဲ့ရေအောက်ပန်းချံဆိုးပြီးအမှုပညာပြကန်းတစ်ခုဖန်တီးပြသခဲ့ပါတယ်။တချင်းချင်းဒီပန်းချံကတဏ္ဍာကြောက်တန်းတွေအဖြစ်ပြောင်းလဲသွားလိမ့်မယ်လို့ဖန်တီးသူတွေကဆိုပါတယ်။ပင်လယ်နီတွေကတဏ္ဍာကြောက်တန်းတွေမပြည့်စည်အောင်ထိန်းသိမ်းဖို့သူတို့လှုံ့ဆော်ခဲ့တာပါ။ဖေဖော်ဝါရီလမှာပဲဗြိတိန်နိုင်ငံလန်ဒန်မြို့က Tate Gallery ပြတဲ့ရဲ့အခန်းဆန္ဒခန်းလုံးမှာအင်္ဂလိပ်ပကြီးဆရာကြီး David Hockney ရဲ့ပကြီးတွေနဲ့ပြည့်နှက်နေခဲ့ပါတယ်။ပကြီကား250လောက်ကိုခင်းကျင်းပြသပြီးတမိုင်းမှာ Tate Britain လို့ခေါ်တဲ့ gallery ရဲ့ပကြီကားတွေအယောင်အသွက်ဆုံးတမိုင်းတွင်ခဲ့ပါတယ်လန်ဒန်တော်ဝင်အမှုပညာပြတဲ့မှာပဲရုရှားဒေါ်လာရင်းနှစ်တရာပြည့်အထိမ်းအမှတ်ပြပွဲလေးခင်းကျင်းပြသခဲ့ပါတယ်20ရာစုတမိုင်းကိုထင်းရတဲ့ပကြီကားတွေကိုရုရှားရဲ့အမှုပညာဆိုတဲ့နာမည်နဲ့ခင်းကျင်းပြသခဲ့တာပါတို့ကြမှာတော့ဂျပန်အမှုပညာရှင်ကာဆာမာယာယိုအီကသူ့ရဲ့တက်တန်း60အတွင်းရောင်းဆောင်အသွေးဆုံးပကြီအမှုပညာတွေတီးထွင်ဖန်တီးမှုပစ္စည်း240ကိုခင်းကျင်းပြသခဲ့ပါတယ်။ဂျာမနီဘာလင်မှာကျင်းပတဲ့အမှုပညာပြပွဲကတော့2015ခုနှစ်က Venice Biennale အမှုပညာအသင်းကလက်ခံချမှတ်ခဲ့တဲ့
ကိုဖန်တီးမှုဟာကိုပြောပြခြင်းနဲ့အကြောင်းအရာပဲဖြစ်ရမယ်ပြောတဲ့အတိုင်းပဲလုပ်ရမယ်နောင်လဲအမြဲတစေဒီအတိုင်းပဲဆက်ပြီးတော့ယက်တည်ရမယ်ဆိုတဲ့စည်းကမ်းချက်တွေကိုအနုပညာရှင်တွေလက်မှတ်ထိုးခဲ့ကြပါတယ်မလာတွင်မှာတော့အီတလီကအနုပညာရှင်တွေဟာဗနီးရှားမြို့တော်ကတမိုင်းဝင်ရှေးအောင်ပကြီးကားတွေကိုပြန်လည်ခင်းကျင်းပြီးအနီးရောင်တွေကိုသုံးခဲ့တဲ့ရှေးအောင်ကားတွေကိုပြန်လည်ဆန်းစစ်ခြင်းဆိုပြီးတော့ပြသခဲ့ပါတယ်ရုရှားပကြီးဆရာဝက်စလီကန်ဒင်စကီရဲ့ရုရှားတော်လှန်ရေးကာလနဲ့တော်လှန်ရေးအပြီးပကြီးတွေကိုလည်းပြပွဲမှာပြသခဲ့ပါတယ်အီတလီနိုင်ငံမီလန်မှာရှိတဲ့မူဒက်ပြတိုက်ထဲကပြပွဲမှာကန်နင်စကီအထင်ရှားဆုံးကာလ1921အထိရေးခဲ့တဲ့ပကြီးတွေကိုပြန်ခင်းချင်းပြသခဲ့ပါတယ်မလအတွင်းလန်ဒန်စာချီပြရိုက်ကတော့ဆယ်ဖီရိုက်ခဲ့တဲ့သမိုင်းကိုပြန်ပြီးတော့မိမောင်းထုတ်ပြခဲ့ပါတယ်ကိုဘာသာရိုက်ခဲ့တဲ့ပုံတွေရဲ့အစနောက်ဆုံးဆယ်ဖီရိုက်တဲ့ဒုတ်လေးတွေပြောင်းလဲလာဖို့မျိုးမျိုးကိုလည်းပြသထားတာပါဧပြီလအတွင်း Queer British Art အနုပညာပြခန်းမှာဖွင့်လှစ်တဲ့ပြပွဲကတော့နှစ်ပေါင်း100အတွင်းကြားမှခွဲခြားသတ်မှတ်မှုလိမ့်မိုင်းဆရာကိုအသားပေးပုံဖော်လာတဲ့အနုပညာပြောင်းလဲမှုတွေကိုပြသခဲ့တာပါနှစ်နှစ်တစ်ကြိမ်ကျင်းပတဲ့အီတလီနိုင်ငံ Venice မြို့ကဗီယန်နာလေအနုပညာအသင်းတိုက်ကပြပွဲကိုလည်းနိုင်ငံတကာကအနုပညာရှင်တွေလာရောက်ခဲ့ကြပါတယ် Viva Art Viva လို့နာမည်ပေးထားတဲ့အနုပညာပြပွဲကအနုပညာဟာရှင်သန်နေတယ်ဆိုတာကိုပြပွဲမှာထုတ်ဖော်ခဲ့ကြတာပါမေလာမှာပဲယောမရဲ့အမြင့်ဆုံးအဆောက်အုံကြီးပေါ်မှာလက်ရည်လာစလုံးနဲ့ဖန်တီးတဲ့ကမ္ဘာအကြီးဆုံးအနုပညာဖြစ်မယ်လို့ယုံကြည်တဲ့ပြပွဲတစ်ခုကိုနာမည်ကျော်လက်ရည်ပကြီးအနုပညာရှင်ဖော့ခရက်စ်လမ်ဘတ်စ်ကပြသခဲ့ပါတယ်တန်နဲ့ချီတဲ့တုပ်ဆေးအဝါရောင်တွေကိုတုံးပြီးလက်ရည်စလုံးတွေနဲ့ပြပွဲကိုခင်းကျင်းပြသခဲ့တာပါမဟာလှိုင်းလို့နာမည်ပေးထားတဲ့ British Museum ကပြပွဲကတော့ဂျပန်အနုပညာရှင်ကတ်ဆူရှိကာအိုကူဆာအီကိုဂုဏ်ပြုပြီးခင်းကျင်းပြသခဲ့တာပါမေလအတွင်းဒိမတ်နိုင်ငံကိုပင်ဟေဂန်တောအုပ်ထဲကိုရောက်ခဲ့မယ်ဆိုရင်အန်ဟောစရာတစ်သားတွေနဲ့ဖန်တီးထားတဲ့အယုတ်ကြီးတွေကိုတွေ့ရမှာပါအနုပညာရှင်သောမတ်စ်ဒမ်ဘူကမြို့တော်ကိုပင်ဟေဂန်တောအုပ်ထဲမှာသွားလာရင်ရှာတွေ့နိုင်ဖို့ရုပ်ထုကြီး6ခုကိုတစ်သားတွေနဲ့ဖန်တီးထားခဲ့ပါတယ်ဂျွန်လအတွင်းဂျေရုဆလင်ကဣသရေလပြတိုက်ထဲမှာနေကြာစည်တွေတန်းနဲ့ချီကျဲထားတဲ့ပြပွဲတစ်ခုဖန်တီးခဲ့ပါတယ်တရုတ်အနုပညာရှင်အတိုက်ခံအိုင်ဝေဝေရဲ့အတိတ်ကိုပြန်သတိရခြင်းဆိုတဲ့ဖန်တီးမှုအနုပညာတွေကတစ်စိတ်တစ်ပိုင်းဖြစ်ပါတယ်။ဇွန်လအတွင်းဆွစ်ဇာလန်နိုင်ငံဘေးဇယ်မှာနိုင်ငံတကာပကြီးပြပွဲကြီးကျင်းပပါတယ်။နိုင်ငံပေါင်း34နိုင်ငံကအနုပညာရှင်4000ကျော်ရဲ့ပကြီးကားတွေကိုပြသပါတယ်။ကမ္ဘာအနုပညာဈေးကွက်ကြီးထွားလာပေမဲ့2016ခုနှစ်မှာရောင်းအားတိတိတတ်တတ်ကျဆင်းသွားခဲ့တယ်လို့ Art Basel ပြပွဲမှာပါဝင်တဲ့ CM and Reed ပြကန်းတာဝန်ခံ Adam Schefer ကပြောပါတယ်။စပိန်ပကြီးဆရာကြီးပက်ပလိုပီကာဆိုရဲ့ရှာရှာပါပါပကြီးကားတစ်ချက်ကိုလည်းလန်ဒန်ခရစ်စတီလေလံခန်းမမှာရောင်းချခဲ့ပါရယ် Femme Écrivaine Marie Trice ဆိုတဲ့ပကြီးကားက Britain Sterling Pound 34သန်း American Dollar နဲ့ဆိုရင်46.8သန်းနဲ့ရောင်းလိုက်ရပါရယ်နှစ်ပေါင်းနှစ်သန်းခွဲကျော်ရေခဲခေတ်ဂူရီအတွင်းရှေးလူသားတွေဖန်တီးခဲ့တဲ့အမွှေးရှည်စင်ကြီးတွေရဲ့ဆင်ဆွေနဲ့လှုပ်တဲ့ဒုတိယပစ္စည်းတချို့ကိုမနုဿဗေဒပညာရှင်တွေရှာတွေ့ခဲ့ပြီးဇူလိုင်လကဂျာမနီနိုင်ငံမှာပြသခဲ့ပါရယ်ပြင်သစ်ကကဘာကျော်ဒီဇိုင်းဖက်ရှင် Christian Dior Company ကပါရီမှာဖက်ရှင်ဒီဇိုင်းတွေရဲ့သမိုင်းကိုခင်းကျင်းပြတာတဲ့ပွဲအသစ်တစ်ခုကျင်းပခဲ့ပါသေးတယ်။ဒီလိုပြပွဲမျိုးမလုပ်တာအနှစ်30ရှိပြီလို့ပြပွဲစီစဉ်သူတွေကပြောပါရယ်။အဝတ်အထည်ဖက်ရှင်ဒီဇိုင်းတွေနဲ့အနုပညာပစ္စည်းမျိုးစုံကိုခင်းကျင်းပြတာခဲ့တာပါ။ဩဂုတ်လအတွင်းကအနုပညာပြပွဲမှာတော့အာဖဂန်ကအသက်70နှစ်အရွယ်ဖာဟက်နော်ရီကဘာကျော်သွားခဲ့ပါရယ်။သူ့ကိုပီကာဆိုလေးလို့နာမည်ပေးခေါ်ကြတဲ့အထိပါပဲ။ဆာဗီးယားနိုင်ငံဘဲဂရိတ်မြို့တော်ကကော်ဖီဆိုင်တစ်ခုမှာသူဖန်တီးရဲ့ဓာတ်ပုံတွေနဲ့ပကြီးတွေကိုခင်းကျင်းပြသခဲ့ပါတယ်။ကမ္ဘာကျော်မိုနာလီဇာပကြီးကားကိုရေးဆွဲခဲ့တဲ့လီယိုနာໂດဒါဗင်ဂျီရဲ့လွန်ခဲ့တဲ့နှစ်ပေါင်း900ကသူ့ရဲ့အပြောင်းအမြောက်ဆုံးပကြီးကားတစ်ကားကတော့နိုဝင်ဘာလအတွင်းအနုပညာပစ္စည်းလေးလံပွဲမှာကမ္ဘာစံချိန်ချိုးသွားပါတယ်။တစ်ချိန်ကဒေါ်လာ60လောက်နဲ့ရောင်းခဲ့ဘူးတဲ့ Silver Top Mondi လို့နာမည်ပေးထားတဲ့ယေရှုခရစ်တော်လက်မြောက်ကောင်းချီးပေးနေတဲ့ပုံပကြီးကားကိုနယူးယောက်က Christie's Auction House မှာဒေါ်လာ350နဲ့ရောင်းလိုက်တာပါ။အော်တိုဘာလအတွင်းအီတလီနိုင်ငံမီလန်မြို့က Palazzo Royale ပြတိုက်မှာပြင်သစ်ပကြီးဆရာ Harry D. Dolos Latrec ရဲ့ပကြီးကားတွေခင်းကျင်းပြသခဲ့ပါတယ်။အီတလီမှာပြတဲ့သူ့ရဲ့နာမည်ကျော်ပကြီးတွေဖြစ်တဲ့ Molin Rough ကကြည်တဲ့ပါရီလမ်းမများပြင်သစ်မျိုးသမီးရင်စတဲ့ပကြီးကား Postcard တွေကိုပြင်သစ်နိုင်ငံပါရီမြို့တော်မှာလည်းဖြန့်ဝေခဲ့ပါတယ်။အော်တိုဘာလအတွင်းမှာပဲလန်ဒန်က Impressionist အနုပညာရှင်တွေစုစည်းပြီး Franco-Prussian စစ်ခေါ်ပြင်သစ်နဲ့ Germany စစ်အတွင်းဗြိတိန်မှာခိုလွန်ခဲ့တဲ့အနုပညာရှင်တွေရဲ့ပကြီးကားတွေကိုပြတဲ့ပြပွဲတစ်ပွဲကျင်းပပါသေးတယ်။ဆယ်စုနှစ်ချီကြာပြီးတဲ့နောက် Arab Sova များပြည်ထောင်စု UAE ကအဘူဒါဘီမြို့တော်မှာလဲ Lorry Abu Dhabi ဆိုတဲ့ပြတဲ့တစ်ခုနိုဝင်ဘာလအတွင်းကဖွင့်လှစ်လိုက်ပါတယ်။ဒ
ီဇင်ဘာအတွင်းမှာပဲအီတလီမှာရုရှားတော်လှန်ရေးခေတ်သေယုတ်ဖို့အနုပညာပကြီးတွေကိုပြသတဲ့ပွဲကျင်းပပါတယ်1918ခုနှစ်ရုရှားတော်လှန်ရေးနှစ်တရာပြည့်မှာအဲ့ဒီလွန်ခဲ့တဲ့နှစ်တရာနိုင်ငံရေးနဲ့လူမှုရေးကတောင်းကနင်းဖြစ်ခဲ့တဲ့ရုရှားရဲ့ခေတ်တစ်ခေတ်ကိုထင်ဟတဲ့ရှေးဟောင်းပကြီးတွေကိုပြသခဲ့တာဖြစ်ကြောင်းပါခင်ဗျာ VOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစမျက်နှာမှာထပ်ဆင်ဖော်ပြပေးထားတာပါ Twitter အစမျက်နှာမှာတော့ VOA Bami ဆိုပြီးချိန်ဆက်လို့ရပါတယ်ရှင် YouTube အစမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ် VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်အခုဆက်လက်ပြီးတော့တပတ်အတွင်းအကစားသတင်းတွေကိုကိုရန်နိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်မင်္ဂလာပါကျွန်တော်ရန်နိုင်ပါ VOA ရဲ့တပတ်အတွင်းအကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥရောပဘောလုံးပွဲတွေမှာဘာစလိုနာနဲ့ရီယယ်မက်ဒရစ်တို့ဒီတစ်ပတ်မှာထိတိုက်တွေ့ကြပြီးတော့ဘာစလိုနာကဂိုးပြတ်အနိုင်ရသွားပါတယ်။ရီဇိုတိုက်စစ်မှုနေမာက2018ကမ္ဘာဖလားမှာဘူဆွဲနိုင်တဲ့အသင်းတွေအဖြစ်နဲ့ဘယ်အသင်းတွေကိုရွေးချယ်လိုက်ပါသလဲ။နိုင်ငံကအိုလံပစ်ကော်မတီ IOC ကရုရှားအကစားသမား17ယောက်ကိုတောင်းမြစ်ဆေးသုံးဆွဲမှုနဲ့ပြိုင်ပွဲကနေရာသပ်ပံထုတ်ပယ်လိုက်ပါတယ်။ဒီလိုတစ်ပတ်အတွင်းအကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီဘက်ဥရောပဘောလုံးပွဲတွေမှာတော့ El Clasico လို့ခေါ်တဲ့ Real Madrid နဲ့ Barcelona အသင်းနှစ်သင်းတို့စပိန်နိုင်ငံ Madrid မြို့မှာထိတိုက်တွေ့ခဲ့ကြပါတယ် Real အသင်းရဲ့ကွင်းမှာနှစ်သင်းစလုံးပထမပိုင်းမှာဂိုးမသွင်းနိုင်ခဲ့ကြပါပြီ။ဒုတိယပိုင်းမှာတော့ Barcelona က3ဂိုးသွင်းပြီးတော့နောက်ဆုံးမှာ3ဂိုးကိုမရှိနဲ့နိုင်တော့ပါတယ် Barcelona အတွက်ဂိုးတွေကိုတော့ Suarez, Messi နဲ့ Vidal တို့ကသွင်းခဲ့တာပါ Barcelona အသင်းဟာဒီပွဲနိုင်လိုက်တဲ့အတွက်18ပွဲပြီးတဲ့အချိန်မှာ45မှတ်နဲ့ဇယားထိပ်မှရှိနေပြီး Real Madrid အသင်းကတော့31မှတ်နဲ့အဆင့်4နေရာမှာရောက်နေပါတယ်။ဒါကြောင့် Barcelona အသင်းက Real အသင်းကို14မှတ်ဖြတ်ထားနိုင်လိုက်ပါတယ်။ဒီပွဲနိုင်လိုက်တဲ့အတွက် Barcelona အနေနဲ့အမှတ်ပေးချန်ပီယံဖြစ်ပြီလို့ပြောနိုင်မလားဆိုတဲ့အပေါ်မှာ Barcelona နီးပြ Ernesto Valverde ကတော့ Todavía no ha terminado ni siquiera la primera vuelta, nos queda mucho por delante. ပြိုင်ပွဲကတဝက်တောင်မပြီးသေးပါဘူး။ပြီးတော့ရာသီဒုတိယပိုင်းမှာအများကြီးကစားအောင်မှာပါ။ကျွန်တော်တို့အနေနဲ့ရှေ့ကနေအမှတ်တော်တော်များများဖြတ်ထားနိုင်တဲ့အတွက်ဒါကိုတော့သဘောကျပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့တပွဲချင်းစီပဲကြည့်ပြီးတော့ဆက်ကစားသွားမှာပါ။ Real Madrid နီးပြ Zinedine Zidane ကတော့ဒုတိယပိုင်းမှာ Real နောက်တန်းလူ Carvajal အထောက်ခံရတာကပွဲအခြေအနေကိုလုံးဝပြောင်းသွားစေတယ်လို့ပြောလိုက်ပါတယ်။ Sí, porque luego al final cuando quería hacer los cambios bueno. ဟုတ်ပါတယ်။အဲ့ဒီအနီးကပ်နဲ့ဒုတိယဂိုးပေးလိုက်ရတဲ့ penalty ကပွဲရဲ့ရလဒ်ကိုလုံးဝပြောင်းသွားစေပါတယ်။ကျွန်တော်တို့စထွက်ကလေးကကောင်းကောင်းကစားနိုင်ခဲ့ပါတယ်။ဂိုးရခဲ့တဲ့ပေမဲ့ဂိုးမသွင်းနိုင်ခဲ့ပါဘူး။ဒုတိယပိုင်းကျတော့ကျွန်တော်တို့နောက်တန်းကအမှားတွေလုပ်ခဲ့မိရယ်ဒီပွဲရှုံးတာဟာကျွန်တော်တို့အတွက်အတော်နာပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့အရှုံးမပေးဘဲနဲ့ဆက်တိုက်သွားမှာပါ result တိုင်းစမူနေမာကရုရှားနိုင်ငံမှာကျင်းပမဲ့2018ကမ္ဘာဖလားပွဲမှာသူ့ကိုပို့ပြီးရင်းကျက်တဲ့ကစားသမားတယောက်အနေနဲ့တွေ့ရမှာဖြစ်တယ်လို့ပြောလိုက်ပါတယ်ဘယ်အသင်းကမ္ဘာဖလားကိုဘိုးဆွဲနိုင်မလဲဆိုတဲ့အပေါ်မှာတော့ que as seleções mais conhecidas são as favoritas နာမည်ကြီးအသင်းတွေပဲဘိုးဆွဲဖို့ရေပန်းစားနေတာပါအဲ့ဒီအထက်မှာဘရာဇီးလ်၊ဂျာမနီ၊ပြင်သစ်၊စပိန်၊အာဂျင်တီးနားအသင်းတွေကတော့ဘိုးဆွဲဖို့ရေပန်းအစားဆုံးအသင်းတွေပါ။အဲ့ဒီအထက်ကမှနောက်တစ်သင်းကတော့ဘယ်လ်ဂျီယံအသင်းပါ။ဘယ်လ်ဂျီယံအသင်းကတော့အသင်းကောင်းတစ်သင်းဖြစ်ပြီးဒီကမ္ဘာဖလားမှာမထင်မှတ်တာတွေလှုပ်လာနိုင်ပါတယ်။အီဂျစ်အသင်းကဆာလာကတော့ကစားသမားကောင်းတစ်ယောက်ဖြစ်ပြီးဒီကမ္ဘာဖလားမှာခြေစွမ်းပြနိုင်ပါတယ်။2018ကမ္ဘာဖလားမှာတော့ဘရာဇီးလ်အသင်းဟာအုပ်စုအီမှာဆွစ်ဇာလန်၊ကော့စတာရီကာ၊ဆာဘီယာတို့နဲ့တအုပ်စုတွေကစားမှာဖြစ်ပါတယ်ခင်ဗျာ။ဘရာဇီးလ်တိုက်စစ်မှုဟောင်းရိုမာရီယိုကတော့ဘရာဇီးလ်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌယာဒူးကိုဝင်အရေးခံသွားဖို့စီစဉ်နေတယ်လို့ပြောလိုက်ပါတယ်။အောက်ဒီလိုက်ဆောင်မှုရှုပ်တော်ပုံတွေဖြစ်ခဲ့တဲ့ဘရာဇီးလ်ဘောလုံးလောကကိုရှင်းလင်းဖို့အတွက်သူ့အနေနဲ့ဝင်ရွေးခံမှာဖြစ်တယ်လို့ပြောပါတယ်။ FIFA ကမ္ဘာဘောလုံးဖွဲ့ချုပ်ကဘရာဇီးလ်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌမာကိုပိုလိုဒယ်နယ်ရိုကိုတာဝန်ကနေရက်90အနားဖေးလိုက်တယ်လို့ညင်ညာပြီး၄ရက်အကြာမှာရိုမာရီယိုကသူ့အနေနဲ့ဝင်ရွေးခံမယ်လို့ပြောလိုက်တာဖြစ်ပါတယ်။အခုလောလောဆယ်မှာဘရာဇီးလ်အထက်လွှတ်တော်အမတ်ဖြစ်နေတဲ့ရိုမာရီယိုဟာဘရာဇီးလ်ဘောလုံးတော်ကရဲ့အောက်ရီလိုက်စားမှုတွေကိုတော်တော်ကစုံစမ်းစစ်ဆေးမှုတွေလုပ်ဖို့ဦးဆောင်ခဲ့တာဖြစ်ပါတယ်။ဘရာဇီးလ်ဘောလုံးတော်ကတည်းကအောက်ရီလိုက်စားတဲ့ဂိုင်းကိုသူ့ထက်ပိုပြီးတိုက်ပွဲဝင်နေတဲ့သူမရှိတာကြောင့်သူ့အနေနဲ့ဘရာဇီးလ်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဖြစ်ဖို့အရေးချင်းတဲ့အပြစ်ရှိတယ်လို့ရိုမာရီယိုကပြောပါတယ်။ရိုမာရီယိုဟာ94ကမ္ဘာဖလားမှာဘရာဇီးလ်အသင်းကိုကမ္ဘာဖလား၄ချိန်ရအောင်အဓိကစွမ်းဆောင်ပေးနိုင်ခဲ့တဲ့သူတစ်ဦးဖြစ်ပါတယ်ခင်ဗျာ။ဆွန်စီအသင်းကနီးပြပေါ်ကလမန့်ကိုယာရုကနေထုတ်ပယ်လိုက်ပါတယ်ဆွန်စီအသင်းဟာယာတီထက်ဝက်ချိုးချိန်မှာအမပေးစရာအောက်ဆုံးမှာရောက်နေတာကြောင့်
နီပြပေါ်ကလမန်ကိုထုတ်ပယ်လိုက်တာဖြစ်တယ်လို့ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကအသင်းကကြေညာခဲ့ပါတယ်ခင်ဗျာ။တောင်အမေရိကဘောလုံးအာဏာပိုင်ဟောင်းတွေကိုအောက်ရီလိုက်ဆောင်းမှုစွဲချက်တွေနဲ့အမေရိကန်တရားရုံးကပြစ်ဒဏ်တွေအသီးသီးချမှတ်လိုက်ပါတယ်။ညောင်မျိုးကဖက်ဒရယ်ခုံတမာရီဖွဲ့ကအရင်ဘရာဇီးလ်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဟွန်မာရီယာမရင်းနဲ့ပါရာဂွေးဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဟွန်အန်ဟဲလ်နာပေါတိုကိုဘောလုံးမဲ့ရုပ်သံထုတ်လွှင့်ခြင်းကနေဒေါ်လာတန်းချီလက်စားခဲ့တာကြောင့်သူတို့ကိုအပြစ်ရှိတယ်ဆိုပြီးတော့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ခင်ဗျာရုရှားအကစားသမား17ယောက်ကိုအကစားပြိုင်ပွဲတွေကနေရာသပ်ပံထုတ်ပယ်လိုက်ပြီးတော့2014ဆိုချီဆောင်သည့်အိုလံပစ်ပြိုင်ပွဲမှာရုရှားနိုင်ငံကအနိုင်ရခဲ့တဲ့နောက်ထပ်အိုလံပစ်ဆုတဆိပ်နှစ်ခုကိုလည်းပြန်ရုပ်သိမ်းလိုက်တယ်လို့နိုင်ငံတကာအိုလံပစ်ကော်မတီ IOC ကပြောလိုက်ပါတယ်အခုချိန်ထိတော့နိုင်ငံတကာအိုလံပစ်အကစားကော်မတီ IOC ကရုရှားအကစားသမား43ယောက်ကိုပြိုင်ပွဲကနေထုတ်ပယ်ခဲ့ပြီးဒီထဲက22ယောက်ကတော့အကစားဆိုင်ရာအနုညာတာခုံတမာတိအဖွဲ့ကိုအယူခံဝင်သွားမှာဖြစ်တယ်လို့ပြောပါတယ်ခင်ဗျာ Wimbledon Champion Hong Marion Bartoli ကသူတင်နစ်ပြန်ကစားမယ်လို့ကြေညာလိုက်ပါပြီတင်နစ်ကစားတာကနေ၄နှစ်ကြာအနားယူခဲ့ပြီးတဲ့နောက်လာမယ့်2018အတွင်းမှာချေစားတင်နစ်လောကကိုသူ့အနေနဲ့ပြန်လာနိုင်ဖွယ်ရှိတယ်ဆိုပြီးတော့ပြောလိုက်တာပါပါတိုလီဟာ2013ခုနှစ်တုန်းကသူ့ရဲ့ပထမဆုံး Grand Slam ဆုဖလားဖြစ်တဲ့ Wimbledon Champion ဆုကိုရပြီးတဲ့နောက်မှာသူ့အနေနဲ့ပြိုင်ပွဲအတွက်စိတ်ပိုင်းဆိုင်ရာအရာရောရုပ်ပိုင်းဆိုင်ရာအရာပါလေ့ကျင့်ပြင်ဆင်ရတာတွေသိက္ခာပြင်းထန်လွန်းတဲ့အတွက်ဒီတန်းကိုမခံနိုင်တော့လို့ဆိုပြီးတော့တင်နစ်ကစားတာကနေအနားယူပြီးဆိုပြီးတော့ကြေညာခဲ့တာဖြစ်ပါတယ်သူ့အနေနဲ့လာမယ့် match လမှာကျင်းပမယ့် Miami Open Tennis ပြိုင်ပွဲမှာပြန်ကစားနိုင်ဖို့မျှော်လင့်တယ်ဆိုပြီးတော့ပြောပါတယ်ခင်ဗျာနောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူတုဒ္ဒရရွယ်ခန္ဓာစုံကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါ။မနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းဒီချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရားမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။ကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်။မြောက်ကိုရီးယားအစိုးရရဲ့ပထမတပ်ဒုံးကျည်အစီအစဉ်တွေမှာအရေးပါတဲ့အခမ်းအနားကပါဝင်နေတဲ့အစိုးရအရာရှိနှုတ်ဦးကိုအမေရိကန်ကတန်ခတ်ပိတ်ဆို့မှုချမှတ်လိုက်ပါတယ်။မြောက်ကိုရီးယားရဲ့ဥပဒေနဲ့မညီတဲ့လက်နက်အစီအစဉ်တွေမှာကင်ဂျုံဆစ်နဲ့ရိုင်ယောင်ချိုရိုနှုတ်ဦးကအဓိကကြားတဲ့ခေါင်းဆောင်တွေဖြစ်တယ်လို့အမေရိကန်ဗန္နာရေးဝန်ကြီးဌာနရဲ့ကြေညာချက်မှာဖော်ပြချပါတယ်။ကိုရီးယားကျွန်းဆွယ်နျူကလ িয়ার ကင်းစင်ရင်နဲ့မြောက်ကိုရီးယားကိုအထူးကြံဖြစ်ရေးအစွမ်းကုန်ဖိအားပေးဆောင်ရွက်မှုရဲ့ဒီစိတ်တစ်ပိုင်းအဖြစ်ဘာနာရေးဝန်ကြီးဌာနကအခုလိုပြင်မှတ်ထားဆောင်ရွက်တာဖြစ်ကြောင်းလည်းဖော်ပြချပါတယ်။လိုင်ဘီးရီးယားနိုင်ငံသမ္မတရွေးကောက်ပွဲအတွက်ဒီကနေ့မဲပေနေပါတယ်။တကြော့ပြန်ကျင်းပတဲ့ရွေးကောက်ပွဲရဲ့နောက်ဆုံးမဲရလဒ်တွေအဖြေထွက်လာဖို့ကတော့ရက်အနည်းငယ်ကြာအောင်ပါ။လိုင်ဘီးရီးယားရဲ့ဖွဲ့စည်းပုံဥပဒေအရသမ္မတတက်တန်နှစ်ကြိမ်တာဝန်ထမ်းဆောင်ပြီးတဲ့နောက်ရထုကအနားယူမဲ့သမ္မတအလန်ဂျွန်ဆန်ဆီလ်ဗီယာနေရာကိုအစားထိုးနိုင်ရေးနာမည်ကျော်ဘောလုံးသမားဟောင်းဂျော့ဂျ်ဝက်နဲ့ဒုတိယသမ္မတဂျိုးဆက်ဘက်ကီရိုကမဲဆန္ဒရှင်တွေရွေးချယ်နေကြတာပါ။အောက်တိုဘာလ10ရက်နေ့ကကျင်းပတဲ့ရွေးကောက်ပွဲမှာမဲအများစုကိုမရခဲ့တာကြောင့်သူတို့နှစ်ဦးနောက်တစ်ကြိမ်ထပ်မံရှင်ပြန်ရတာဖြစ်ပါတယ်။နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ဖမ်းဆီးခံရတဲ့ Riders သတင်းဌာနကသတင်းထောက်တွေဖြစ်ကြတဲ့ကိုဝါလုံးနဲ့ကိုကျော်စုဦးတို့ကိုဒီကနေ့ဒီဇင်ဘာလ29ရက်နေ့ကမင်္ဂလာတုံမြို့နယ်တရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်ပြီးတော့နောက်ထပ်ရင်မှန်းယူခဲ့ပါတယ်။သတင်းထောက်တွေကသူတို့အနေနဲ့သတင်းသမားချင်းမို့ကိုဖောက်ဖျက်ခဲ့တာမရှိဘူးလို့တရားရုံးထုတ်ချိန်မှာပဲတရားရုံးရှေ့မှာစောင့်ဆိုင်နေကြတဲ့သတင်းထောက်တွေကိုပြောဆိုသွားပါတယ်။ဖမ်းဆီးထိန်းသိမ်းခံရတဲ့ဒီဇင်ဘာလ10ရက်နေ့ကလေးကမိသားစုနဲ့ကိုရှင်းနေတွင်နေပါတွေ့ခွင့်မရခဲ့တာဒီကနေ့မှပြန်လည်တွေ့ဆုံနိုင်ခဲ့တာလည်းဖြစ်ပါတယ်။ဖန်စီထားစင်မှာနှိပ်ဆက်ခံရတာမရှိဘူးလို့ကိုဝါလုံးကပြောပါတယ်။သတင်းအချင်းချုပ်ကိုတင်ပြခဲ့တော့ပါရှင်။ဒီကနေ့အတွက် VOATV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျွန်မတို့ VOATV အစီအစဉ်တွေကိုပြည်စင်ည9နာရီတိုင်းမှာအစီအစဉ်1ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်1မပြောင်းခင်လည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOATV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေပါစေရှင်။